ခုပြောပြမှာကတော့ iPhone မှာပါတဲ့ program တစ်ခုဖြစ်တယ်အဲ့ဒီဟာတော်တော်သုံးများတယ်အဲ့ဒီဟာဘယ်သူတွေအတွက်သုံးများလဲဆိုလို့ရှိရင် YouTuber တွေ YouTube video တွေလုပ်တဲ့လူတွေတော့မဟုတ် Facebook မှာတင်တဲ့လူတွေနော် Facebook page လုပ်တဲ့လူတွေအတွက်တော်တော်သုံးဝင်တယ်ဘာဖြစ်ဆိုတော့အဒီကောင်ကနီးစနစ်တွေကိုအခုကျွန်တော်လုပ်တဲ့ပုံစံမျိုးနဲ့နီးစနစ်တွေကိုပြောပြမယ်ဆိုရင်လေအဲ့ဒီ screen မှာဘလို့ပဲသွားနော် YouTube ပဲသွားဟိုမှာတော့အကုန်လုံးသူရိုက်တယ်ဗီဒီယိုရိုက်တယ်နောက်ကင်မရာတလုံးမလို့ဘူးသူဟာသူရိုက်တယ်နော်အဲ့ဒီ screen မှာရှိတဲ့ဟာဟိုသူမြောက်ကိုအကုန်ရိုက်တယ်ပြီးတော့အတန်လေးသွင်းလို့ရတယ်နော်ဆိုတော့အဲ့ဒီဟာဟိုပြောပြမှာဖြစ်တယ်သူက iPhone မှာနှစ်ခုရှိတယ်တစ်ခုက screen shot နဲ့နောက်တစ်ခုက screen recording အခုကျွန်တော်ပြောပြမှာက screen recording အကြောင်းဖြစ်တယ်အခုကျွန်တော်အခုသုံးနေတာက screen recording ပေါ့ဒီ video လုပ်နေတာเนาะ video လုပ်နေတာဆိုတော့အဲ့ဒီဟာကို on လုပ်ထားမှာဖြစ်တယ်ဆိုတော့အဲ့ဒီ on လုပ်ထားဖို့ကဘယ်လိုလဲဆိုလို့ရှိရင်နံပါတ်1ကကျွန်တော်တို့ setting ကိုသွားမယ်เนาะ setting ကိုဖွင့်လိုက်setting ကိုသွားပြီးလို့ရှိရင်ဘယ်မှာသွားမလဲဆိုလို့ရှိရင် control center ဆိုတာရှိတယ် general အောက်ကเนาะ general အောက်က display and brightness နဲ့ general ကြားမှာเนาะ control center ဆိုတာရှိတယ်အဲ့ဒီ control center ကိုနှိပ်လိုက်เนาะအဲ့ဒီ control center ကိုနှိပ်လို့ပြီးလို့ရှိရင်ဘာရှိမလဲဆိုလို့ရှိရင် customize controls ဆိုပြီးတော့အဲ့ဒီမှာရှိမယ်เนาะအဲ့ဒီဟာကိုနှိပ်လိုက်မယ်အောက်ဆုံးဟာပေါ့နော်အောက်ဆုံးဟာခုနကဒီမှာနော်အဲ့ဒီဟာကအခုတွေ့ရတဲ့ဟာကအဲ့ဒီမှာ on လုပ်ထားတဲ့ဟာက flashlight နော် dummy ပြီးတော့ calculator camera ပြီးတော့ screen recording ဆိုတဲ့ဟာကိုကျွန်တော်တို့လုပ်ထားတာတွေ့ထားဒီမှာအဲ့ဒါတင်ထားတာအဲ့ဒါကဟိုမှာကျွန်တော်တို့အခုကျွန်တော်ပြမယ်အဲ့ဒီဟာကပြန်မရှိလဲဆိုတော့ဒီမှာအခုကျွန်တော် recording လုပ်နေတယ်တွေ့လားဒီမှာအောက်ဆုံးမှာဘယ်လိုပြောမလဲ dummy ရှိတယ် calculator ရှိတယ် camera ရှိတယ်အခု recording လုပ်နေတယ်ဒီမှာเนาะအနီရောင်နဲ့တေးအဲ့ဒီဟာ recording လုပ်နေတယ်အဲ့ဒါ screen မှာရှိတဲ့ဟာကိုသူများ recording လုပ်နေတယ်ဆိုတော့အဲ့ဒီဟာကိုဒီမှာတင်ထားတဲ့အတွက်ကြောင့်၄ခုเนาะ flashlight ရှိတယ် calculator ရှိတယ် camera ရှိတယ် screen recording ရှိတယ်ဆိုတော့အဲ့ဒီထက်ကနေအောက်မှာဆွဲချလို့ရှိရင်ဒီမှာ alarm တွေရှိတယ်เนาะ TV remote ရှိတယ်အဲ့ဒီမှာအများကြီးရှိတယ်เนาะဒီဟာတွေတင်ထားလို့လေးရတယ်เนาะထိုင်ထားလို့ရတယ်အကောင့်တွေကိုတကယ်တမ်းအဲ့ဒီမှာမထည့်ထားဘူးဆိုလို့ရှိရင်ဒီလိုအစိမ်းရောင်တွေဖြစ်မယ်နော်အစိမ်းရောင်တွေဖြစ်မယ်ဆိုတော့အဲ့ဒီကောင်ကိုဒီလိုနော်ဒီကိုပြန်ပြီးတော့နှိပ်မယ်ဆိုလို့ရှိရင် plus sign ကိုနှိပ်မယ်ဆိုလို့ရှိရင် remove ဆိုတာရှိတယ်အဲ့ဒီ remove ကိုလုပ်လိုက်လို့ရှိရင်ဘယ်မှာတော့ဘလို့ပုံမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်မှာအစိမ်းရောင်ပုံစံမျိုးနဲ့ပဲပေါ်မယ်ဘာလို့ဆိုဟိုမှာမတင်ထားဘူးเนาะအဲ့လိုမျိုးအပေါ်မှာရှိပြီဆိုလို့ရှိရင်ဒီကောင်ကဒီကနေ on လုပ်ထားတာအစိမ်းရောင်နေပြီးတော့အနီရောင်ဖြစ်သွားတယ်အနီရောင်ဒီ minus sign ဖြစ်သွားတယ်เนาะအဲ့ဒီဟာကဟိုအရှိမရောက်သွားပြီဆိုတော့အခုဒီမှာအစိမ်းရောင်ရှိတဲ့ဟာတွေကအကုန်လုံးကကျွန်တော်တို့ဟိုမှာမထည့်ထားဘူးဟိုမှာမတွေ့ရဘူးဒီဟာတွေတကယ်တမ်းဒီဟာကိုဟိုမှာတွေ့ချင်နေဆိုရင်ဒီကောင်းကိုအစိမ်းရောင်ကိုနှိပ်လိုက်လို့ရှိရင်အခုဒီမှာအနီရောင် minus နဲ့တို့တွေ့လိမ့်မယ်ဆိုတော့အခုဒီ recording ကိုကျွန်တော်က remove လုပ်လို့မရဘူးဘာဖြစ်ဆိုတော့ remove လိုက်ရှင်အခုကျွန်တော် recording လုပ်တဲ့ဟာတွေအကုန်လုံးကပြတ်သွားမှာဖြစ်တယ်ဆိုတော့အဲ့ဒီကောင်ကို remove လုပ်လို့မရတဲ့အတွက်ကြောင့်ကျွန်တော် remove မလုပ်တော့ဘူးအခုကျွန်တော်သိဖို့အတွက်ပဲပြချင်ဖြစ်တယ်ဆိုတော့ဒီ video ကတော့အခုနက screen recording ကိုဟိုရှေ့မှာထားတာเนาะအရှေ့မှာထားတာဖြစ်တယ်အဲ့ဒီ recording ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်အခုနကပြသလိုပဲသူကrecording လုပ်နေတယ်เนาะ screen ဘေးမှာပဲသွားဘေးမှာသွား YouTube ပဲသွားပါပဲပြောရင်နဲ့သွားလဲရတယ်အဲ့ဒီမှာ no camera နောက်တလုံးမလို့ဘူးသူဟာသူရိုက်သွားတာဖြစ်တယ်เนาะတော်တော်အသုံးဝင်တယ်ဒီဟာက screen shot နဲ့ screen recording ဆိုတာနှစ်ခုကတော်တော်ရေးကြည့်တယ်ဒီ YouTuber တွေအတွက် Facebook မှာတကယ် Facebook page မှာတင်မဲ့ဗီဒီယိုကိုဟာကိုလုပ်တဲ့လူတွေအတွက်တော်တော်အရေးကြီးတယ်เนาะ download စရာမလိုတော့ဘူးအဒီအနေဟာကိုသွားလိုက်ပြီးလို့ရှိရင်ကျွန်တော်တို့အဒီ recording လုပ်လိုက်လို့ရှိရင်အကုန်လုံးအဒီဗီဒီယိုပြီးအောင် recording လုပ်လိုက်လို့ရှိရင်အဒီဗ
video ပုံစံမျိုးအကုန်လုံးဖြစ်သွားတယ်နော် download တလို့ပဲအကုန်လုံးဖြစ်သွားတယ် video ဖြစ်တယ်လို့ဖြစ်သွားတယ်ဆိုတော့အခုနောက်ပုံစံတိုင်းပဲကျွန်တော်တို့ပြန်နောက်ဆုံးမယ်ဆိုလို့ရှိရင်ဒီမှာနော်ပြန်နောက်ဆုံးမယ်ပြန်နောက်ဆုံးမယ်ဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့ပြန်ပြီးတော့ပြောပြမယ်ကကိုက general နဲ့ display and brightness ဆိုတဲ့ဟာရှိတယ်ဒီက control ကိုနှိပ်မယ် control နှိပ်ပြီးလို့ရှိရင် customize control ကိုနှိပ်မယ် control နှိပ်ပြီးလို့ရှိရင်ဒါခုနက recording ကဒီမှာအနီရောင်နဲ့မပြထားဘူးဆိုလို့ရှိရင်ဒီမှာအစိမ်းရောင်တွေမှာရှိမယ်နော်အစိမ်းရောင် plus နဲ့ရှိမယ်အဲ့ဒီ plus ကိုနှိပ်လိုက်လို့ရှိရင်ဒီလိုအနီရောင်ဖြစ်သွားမယ်အဲ့ဒီအနီရောင်တွေကပြန်မတွေ့နိုင်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဟာကိုအပေါ်မှာဆွဲတင်လိုက်လို့ရှိရင်ဒီမှာ recording အောက်မှာdamage ရှိတဲ့ calculator ရှိတဲ့ camera ရှိတဲ့ recording ရှိတယ်ဒီ recording လုပ်နေတယ်အခုဟာ recording လုပ်နေတယ်ဆိုတော့အဲ့ဒီ time ဖြစ်တယ်ဆိုတော့ဒီဟာဆိုလို့ရှိရင်ကျွန်တော်တို့ YouTuber တွေအတွက်အသုံးဝင်တဲ့program တစ်ခုဖြစ်တယ်ဆိုတာကိုတင်ဆက်ပေးချင်တာဖြစ်ပါတယ်ဒီမှာရှိတဲ့ကျွန်တော်တို့မိတ်ဆွေအားလုံးလည်းပဲဒီဗီဒီယိုကိုနှိမ့်သက်လိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်ဆိုတော့ကျွန်တော်ဆိုလို့ရှိရင်ဒီလိုနည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေပြီးတော့ကပ္ပမအံဖွယ်ရာဗီဒီယိုတွေနေပြီးတော့ပညာရစေတဲ့ခုနကအတူမြင်အတတ်တင်ဆိုတဲ့ကောင်းစဉ်နဲ့လည်းကျွန်တော်တင်ပေးပါတယ်နောက်တစ်ခုကမလျှော့သောဆွေလုံးလားဆိုတဲ့ဟာနဲ့လည်းပဲကျွန်တော်တင်ပါတယ်ဘာလို့အဒီဟာတွေကဘာလဲဆိုလူတွေခက်ခဲတယ်စိတ်ပြတ်နေတယ်ဆိုတဲ့လူတွေအတွက်ခွန်အားဖြစ်စေဖို့အတွက်တင်ချင်းဖြစ်ပါတယ်ဆိုတော့အဒီဗီဒီယိုတွေကိုကျွန်တော်တလင်းကုန်နေ့အပတ်တိုင်းတလင်းကုန်နေ့တိုင်းကျွန်တော်ဗီဒီယိုတွေကိုတင်ဆက်လက်ရှိပါတယ်အဲဒါကြောင့်မိတ်ဆွေတို့ဘောတူတာတွေသိဉာဏ်တွေကျွန်တော်တို့ပြီးတော့လောလောလတ်လတ်ဖြစ်ပေါ်နေတဲ့သတင်းတွေကိုလည်းကျွန်တော်တင်ဆက်လျက်ရှိပါတယ်အဲဒါကြောင့်ကျွန်တော်ဗီဒီယိုကိုကြည့်ရှုခြင်းနဲ့ဆိုလို့ရှိရင်တော့ဒီဗီဒီယိုရဲ့အောက်မှာဆိုလို့ရှိရင်အနီရောင်ရှိတယ်စာတန်းနဲ့ subscribe ဆိုတာရှိတယ်အဲဒီ subscribe ကိုနှိပ်ပြရမှာဖြစ်ပါတယ်နှိပ်ပြီးလို့ရှိရင်ကျွန်တော်တို့ခေါင်းလုံးကိုပေါ်လာပါလိမ့်မယ်ခေါင်းလုံးကိုနှိပ်ပြီးဆိုလို့ရှိရင်အဲ့ဒီအနီရောင် subscribe စာလုံးကနေပြီးတော့အမဲရောင် subscribe စာလုံးကိုပြောင်းတော့မှာဖြစ်ပါတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တင်တဲ့ဗီဒီယိုတိုင်းတွေဘ ഹു တတရစေတဲ့ဗီဒီယိုတွေအခုလုံးနည်းပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေပြီးတော့ piano နဲ့ပတ်သက်တဲ့ဗီဒီယိုတွေကဘာမှဆန်းကျဲတဲ့ဆန်းပြတဲ့တခါမှမတွေ့ဘူးတဲ့ဗီဒီယိုအမျိုးအစားတွေကိုကျွန်တော်တင်ဆက်ပေးနေပါတယ်ပဲစံပတ်တိုင်းအဲဒါကြောင့်အဒီ subscribe ကိုလုပ်ပေးပါလို့ပြောချင်ပါတယ်အားလုံးကိုကျေးဇူးတင်တယ်